ချစ်စွာဘုရားသခင်နာမတော်ကိုသူပဲချီးမွမ်းပါတယ်လို့เนาะဘုရားသခင်ကျေးဇူးတော်ကရုဏာတော်ကြောင့်ဒီနေ့တရှင်းရာဥပုံနေတော်မှာဘုရားသခင်ကျွန်တော်ကျမရောက်စီတိုင်းကိုကောင်းချီးပေးတယ်เนาะသူတကွနှုတ်ကပတ်တော်ဆွေးနွေးဖို့ရန်ချိန်ကောင်းပြင်ဆင်ပေးတဲ့အတွက်ကြောင့်သူဘုရားရှင်ဘုံတာ၍ထင်ရှားပါစေကျွန်တော်ခဏပေါ့လေကျွန်တော်တို့ဆုတောင်းရအောင်လို့အနန္တကုန်းနှင့်ပြည့်စုံ၍သာသမီရောက်စီတိုင်းကိုတဖက်သက်မြတ်တာနှင့်ချစ်တော်မူသောထာဝရမြတ်စွာသောဖျားကိုရောဖျားနာမတော်ကိုချီးမွမ်းပါ၏ကိုရောရှင်ကျေးဇူးတော်ဂယုဏတော်ကြောင့်ယနေ့ကိုရောရှင်ကျွန်တော်ကျမရောက်စီတိုင်းကောင်းချီးပေးလေဤနာတို့ပို့ဆောင်ပေးတော်မူသောကြောင့်ကျေးဇူးတင်နေနောက်ကပတ်တော်တို့လည်းကိုရောလက်ဝတ်သူဆက်ကအနံသာသမီရောက်စီတိုင်းတက်တာကိုရောလက်ဝတ်သူဆက်ကအနံသူပါရှိတော်မူပါအစလည်းဆုံးလမ်းပြပို့ဆောင်လည်းကိုရကောင်းချီးပေးတော်မူပါကျေးဇူးတင်နေကျေးဇူးတော်ကုန်တော်ပေါင်းချီးမြှင့်ယေရှုမြတ်တော်နာမနဲ့ဆုတောင်းဆက်ကအနန္တကြပါဘုရားသခင်အာမင်အာဘုရားသခင်ကျေးဇူးတော်ကြောင့်ပါလေကျွန်တော်အခုတလောကျွန်တော်စိတ်ထဲမှာလည်းရှိတယ်ကျွန်တော်ကိုယ်တိုင်အခုတလောကျွန်တော်တို့မြန်မာပြည်မှာကျွန်တော်ဒီဟိုမလာခင်မှာတင်နန်းပို့ချပေးနေတဲ့အပိုင်းတဲကနေကျွန်တော်ကောင်းတဲ့အရာလေးတွေကိုကျွန်တော်ဒီနေ့ပြန်လည်ပြီးတော့အာဝင်ကပေးသွားမှာကျွန်တော်တို့ဖြစ်ပါတယ်အာလာမယ့်ကျွန်တော်တို့နိုဝင်ဘာလမှာကျွန်တော်တို့เนาะနိုဝင်ဘာ18-19-20မှာကျွန်တော် Franklin Graham ဘောလေ Billy Graham Association အနေနဲ့လာပြီးတော့မြန်မာပြည်မှာ Crusade လုပ်မှာဖြစ်ပါတယ်ဘုရားရဲ့ကျေးဇူးတော်ကြောင့်ကျွန်တော်လဲ Counseling and เนาะ and follow up commonly မှာပါဝင်ခွင့်ရတယ်ဆိုတော့အခုလဲ Facebook ကနေကျွန်တော်အဖွဲ့တွေကဘယ်ချိန်ပြန်လာမလဲလုံများလုံးလို့ဆိုပြီးတော့သူတို့ကျွန်တော်ကိုဖုန်းဆက်နေအာမက်ဆေ့ချ်တွေပို့တယ်ဆိုတော့အဲ့ဒီထဲမှာကျွန်တော်တင်နန်းပို့ချတဲ့အရာပေါ့လေကျွန်တော်တို့လည်းတစ်ဆင့်တို့သွန်သင်ခြင်းအဖြစ်ကျွန်တော်ပြန်လဲဝင်ကအာအားရတဲ့ခွန်အားရတဲ့အရာတွေကိုကျွန်တော်ပြန်ဝင်ကသွားခြင်းပါတယ်လို့ဆိုတော့ရှေးဥစွာကျမ်းစာတစ်ပိုက်ကိုကျွန်တော်ဖတ်ရအောင်နော်တက်ကောခန်းကြီး30တဆယ်ငယ်31ပေါ့နော်ကျွန်တော်ဖတ်သွားပါမယ်တင်းတို့ဒီစားတော်၎င်းတောက်တော်၎င်းမိတိအမှုကိုပြုတော်၎င်းဖျားသခင်ဘုံတော်ကိုထောက်၍ခတ်သိမ်းသောအမှုကိစ္စတို့ကိုပြုကြလောနော်ခတ်သိမ်းသောအမှုကိစ္စတို့ကိုပြုကြလောပြီးတဲ့အခါမှာကျမ်းစာကောရိန္သုအရဒုတိယစာဆောင်တဲကကျွန်တော်ဖတ်သွားပါမယ်အခန်းကြီး5အငယ်20ဖြစ်ပါတယ်ရှိခေါ်မှာပါတွေ့ရလဲဆိုရင်လူမီဒီကခရစ်တော်၌ရှိလျင်အသက်ပြုပြင်သောတတဝါဖြစ်တယ်။ဟောင်းသောအရာတို့ဒီပြောင်းလဲခတ်သိမ်းသောအရာတို့ဒီအသက်ဖြစ်ကြပြီ။ဆိုတော့20မှာကျွန်တော်တို့ကြည့်တဲ့အခါမှာနော်အာထို့ကြောင့်ငါတို့ဒီခရစ်တော်တန်တမန်ဖြစ်ကြိုက်။တင်တို့ဒီယံငင်း၍ဖခင်သခင်နဲ့မိတ္တရာဖွဲ့ကြလောဟုဖခင်သခင်ဒီငါတို့အားဖြင့်နိုးစော်တွေးဆောင်တော်မူတကယ်တော့ငါတို့ဒီခရစ်တော်ကိုစားဖြစ်တင်တို့ကိုတောင်းပန်တွေးဆောင်ကြ၏။ဆိုတော့ဘုရားသခင်ကဒီနေ့ယုံကြည်သူခရစ်ယာန်တိုင်းကိုတာမန်ခရစ်ယာန်တွေဖြစ်ဖို့ဘုရားသခင်ကအလိုတော်မရှိပါဘူး။ယေရှုခရစ်တော်ဘုရားကိုမိမိကယ်တင်မှရှင်ပြယုံကြည်လက်ခံပြီးတဲ့နောက်မှာနော်ယုံကြည်သူခရစ်ယာန်တိုင်းကိုဘုရားခင်ဘုန်းတော်ထင်ရှားစေသောအသက်တာနဲ့ခရစ်တော်အတွက်တန်တမန်ရှင့်မှန်သောတန်တမန်တူစီဖြစ်ဖို့ဘုရားသခင်ကအလိုတော်ရှိပါတယ်။ဒါကြောင့်ဖယားသခင်ဘုန်းတော်ထင်ရှားသောအတ္တတာရရှိပွင့်ကောရိန္သုရစာအခန်းကြီး30အငယ်30တဲ့ကျွန်တော်ဖတ်သွားပါတယ်ရှားတော်လည်းကောင်းတောက်တော်လည်းကောင်းနော်ဘာပဲလုပ်လို့ဖယားသခင်ဘုန်းတော်ထင်ရှားဖို့ရန်အဲ့လိုပြောတဲ့အခါမှာကျွန်တော်တို့တခါတုန်းကစားတောက်ဆိုင်တစ်ခုမှာစာရေးထားပါတယ်စာတန်းရေးထားတာဘယ်လိုရေးထားလဲဆိုရင်အမှုတော်ဆောင်ဆရာများကိုအခမဲ့ကျွေးမွေးပါသည်ဆိုပြီးတော့ရေးထားပါတယ်ဆိုအဲ့လိုရေးထားတဲ့အခါမှာတနေ့တော့သင်းဥစရာတပါးကအဲ့ဒီမှာထမင်းသွာစားတယ်သွာစားတော့ထမင်းစားပြီးတဲ့အခါမှာစပွဲထိုးလေးရောက်လာတယ်ဘလောက်ကြမယ်ဆိုပြီးတော့ဖြတ်ပိုင်းလေးပေးလိုက်ဆိုသင်းဥစရာဘာပြောလဲဆိုဟဲ့အောင်ငါသင်းဥစရာပဲငါအမှုတော်ဆောင်မယ်မင်းတို့ဒီမှာဒီစာတန်းကိုမင်းတို့ဖြုတ်လိုက်ဒီစာရရငါကပတ်စံပေးစီရမလိုဘူးအမှုတော်ဆောင်အားလုံး free ဆိုတာရေးထားတဲ့အတွက်ကြောင့်เนาะသူကပြောတယ်အဲ့ဒါနဲ့ကောင်လေးကပြောလဲဆိုဟုတ်ပါတယ်ဆရာတဲ့เนาะ
ဟုတ်ပါတယ်ဆရာတဲ့နော်ကျွန်တော်တို့ကတဲ့အမှုတော်ဆောင်ဖြစ်တာကနတ်ဘူးပေါ်မှာရေးမထားတဲ့အတွက်ကြောင့်နော်နတ်ဘူးပေါ်မှာရေးမထားတဲ့အတွက်ကြောင့်ကျွန်တော်တို့ကဘယ်လိုနဲ့ဒီအမှုတော်ဆောင်အားလုံးကိုကျွန်တော်တို့မသိနိုင်ဘူးတဲ့ကျွန်တော်တို့ကသူတို့ကိုတီးပေါ်ရန်လုပ်တဲ့နေတစ်ခုပဲရှိတယ်တဲ့ထမဲမစားခင်ရှုတောင်းတဲ့ လူတွေကိုအမှုတော်ဆောင်အဖြစ်ကျွန်တော်တတ်မှတ်ပြီးတော့ပတ်စံမယူတဲ့။နော်ကောရိန္သုစာခန်းကြီး10အငယ်31မှာနော်ကျွန်တော်တို့တွေ့ရတယ်31မှာဒါနောက်ဒီစားတော်လကောင်းတောက်တော်လကောင်းမိတိအမှုကိုပြုတ်တော်လကောင်းဖျားခင်ဘုန်းတော်ကိုထောက်ခတ်သိမ်းတော့အမှုတော်ကိုပြုပါ။ဒါကြောင့်ယုံကြည်သူခရစ်ယာန်အယောက်စီတိုင်းဒီဖျားခင်ဘုန်းတော်ထင်ရှားဖို့လို့ငါဖျားခင်အလိုတော်ရှိပါတယ်။ တဲ့တယောက်စီဘလောက်ပဲဖြစ်ဖြစ်အမှုတော်ဆောင်တာဘယ်နှစ်ဘဲကြာကြာဒီနေ့ကျွန်တော်အသက်တာဒီထမင်းမဆားခင်ရှုမတောင်းတာကိုကျွန်တော်တို့ဘယ်လိုလုပ်သူ့ကိုအတိမပြုတ်နိုင်မလဲ။ဒါကြောင့်သူပတ်စံအတောင်းကာတာဖြစ်တယ်။ဒီနေ့ခရစ်ယာန်ဗဇက်ကနေပဲကျွန်တော်တို့ခရစ်ယာန်ဖြစ်ဖို့မဟုတ်ပါဘူး။မိမိအသက်တာအားဖြင့်ကျွန်တော်တို့ကြားဖို့ရန်အင်မတန်မှာအရေးကြီးတယ်။ဒါကြောင့်ဖျားသခင်လိ
ယ်ဆိုတာအရေးကြီးပါတယ်တန်တမန်အင်မတန်မှအရေးကြီးပါတယ်အောင်တွေကောင်းတဲ့လူတောင်မှနော်စကားတခါမှမပြောဘဲနဲ့မိန်းကလေးနဲ့ယောက်ျားလေးညားသွားတဲ့လူတောင်ရှိတယ်အောင်တွေကောင်းလို့နော်ကျွန်တော်ဆယ်ကိုတန်းဆယ်တန်းတော့ကကြောင်းနေပဲတငယ်ချင်းတယောက်ကဘာမှစကားမပြောဘူးကျွန်တော်တို့မွေးရင်မွေးတဲ့မွေးခွင်းအရင်တော့မသိမရခြင်းဘူးเนาะအဲ့ဒီလောက်အေးတာသူယူတဲ့မိမလည်းအဲ့ဒီလောက်အေးတာအဲ့ဒါဘယ်လိုလဲဆိုရင်ဂျားထဲမှာသူတို့တငယ်ချင်းတွေကလှုပ်ပေးတာကောင်မလေးကိုတငယ်ချင်းကသွားပြောတယ်နင်းကိုဟိုကောင်လေးကနင်းကိုကြိုက်တယ်လို့ပြောတယ်ကောင်မလေးကလည်းအဖြေနေပါတယ်သူတို့ကလည်းလှုပ်တာပေါ့เนาะသူတို့ညားရဲမင်္ဂလာဆောင်တဲ့အခါမှာနင်းကညစ်တာမြအကြောင်းနေအစပြောတာလေးဆိုတာမပြောဘူးပါဘူးတဲ့เนาะအောင်တွေကောင်းတာတောင်မှတခါမှချင်ရဲမဆော်တဲ့လူတောင်မှညားကြတယ်တာသမီ3-4ယောက်တောင်ရနေပြီနော်ဒါကြောင့်ဒီနေ့ကျွန်တော်တို့ယုံကြည်သူရောက်စီတိုင်းတစ်ချက်ကဖခင်တခင်ဘုန်းတော်ထင်ရှားဖို့အသက်ရှင်ဘုန်းတော်ထင်ရှားဖို့နဲ့နဲ့ကျွန်တော်ခရစ်တော်ရဲ့ရှင်မှန်သောတန်တမန်ချစ်ဖို့ရန်ဖခင်ရှင်ကအလိုတော်ရှိတယ်နှစ်ကောခန်းကြီး9အငယ်20မှာဒါကြောင့်ယုံကြည်သူရောက်စီတိုင်းရဲ့အသက်တာမှာဒါကအရေးကြီးပါတယ်တမန်ကျမ်းစာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာနော်ခရစ်တော်ရဲ့တန်တမန်ဖြစ်တဲ့လူတွေကျွန်တော်တို့တွေ့ရတယ်တမန်တော်ဝတ္ထုအခန်းကြီး၈အငယ်26နဲ့38မှာကျွန်တော်တို့ကြည့်တဲ့အခါမှာဘယ်သူကြောင့်ကျွန်တော်တွေ့ရလဲဆိုရင်နော်ဖိလိပ္ပုရဲ့အသက်တာမတော်တွေ့ရပါတယ်အေသယောပိအမတ်မင်းကြီးပြောင်းလဲလာတာကဒီနေ့ဖိလိပ္ပုကြောင့်ဖြစ်တယ်ဖိလိပ္ပုနော်ကြောင့်ဖြစ်တယ်ဖိလိပ္ပုအသက်တာမှာသူ့အသက်တာကဖခင်တခင်ဘုန်းတော်ထင်ရှားသောအသက်တာရှိရဲ့အပြင်သူ့ကိုယ်တိုင်ခရစ်တော်ရဲ့တန်တမန်ဖြစ်တယ်ဒါကြောင့်သူ့အချင်းအသယောပိအမတ်ကြီးကပြောင်းလဲသွားတာဖြစ်တယ်နောက်သူ့ကိုယ်တိုင်ဘာပြောသလဲနှုတ်ကပတ်တော်ကိုကျင်ညစ်ပြီးတော့နှုတ်ကပတ်တော်ကိုပြောတာကိုကျွန်တော်တွေ့ရတယ်တမန်ကျမ်းစာမှာကျွန်တော်တို့ကြည့်တဲ့အခါမှာနော်ဖိလိပ္ပုကသူ့အသက်တာမှာကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတမန်တော်ဝတ္ထုခန်းကြီး6အငယ်35မှာကျွန်တော်တို့ကြည့်တဲ့အခါမှာသူကတမန်ကျမ်းစာမှာဒါလို့ရှိတယ်ဆိုပြီးတော့သူကပြောပြတယ်ဒါသူ့အသက်တာကိုကျွန်တော်ကြည့်တဲ့အခါမှာဘုန်းတော်ဘယ်လိုထင်ရှားသော်လဲအီသီယိုးပီးယားမှာကြီးကိုသူဝေငှတဲ့အခါမှာတက်တေခံနေမျိုးတော့အသက်တာမှာသူဘုန်းတော်ထင်ရှားသောသူဖြစ်တယ်ပြီးတဲ့အခါမှာဘာလဲဆိုခရစ်တော်သက်တေခံတန်တမန်တူကျွန်တော်တို့ဖြစ်တယ်ဒါကြောင့်လူတွေကမက်သက်ဒစ်အသင်းတော်ကိုစပြီးတော့တည်ထောင်တဲ့ဟာဂျွန်ဝစ်လီတို့ကျွန်တော်ကြည့်တဲ့အခါဒီနေ့ခရစ်ယာန်ဆိုတော့ကျွန်တော်တို့ကကိုယ့်ကိုယ်ကိုဒီနေ့ခရစ်ယာန်ဆိုမြန်မာပြည်မှာဆိုရင်ကျွန်တော်တို့ကကိုယ်ွယ်သည့်ဘာသာဆိုခရစ်ယာန်ဘာသာလို့ကျွန်တော်ပြောကြတယ်ကိုယ့်ကိုယ်ကိုပြောမှကျွန်တော်ခရစ်ယာန်ဖြစ်ကြောင်းလူတွေကသိတာဖြစ်တယ်ဒါပေမဲ့ကနအူယေရှုခရစ်တော်နောက်လိုက်တဲ့သူတွေသူတို့ကိုသူတို့ဘယ်တော့မှသူတို့ခရစ်ယာန်လို့မခေါ်ခဲ့ပါဘူးလူတွေကအတိမပြုတာဖြစ်တယ်မက်သက်ဒစ်နော်
Tu sakai dong ah tua. Jauh lunge leria Bible study lode. Tua atet daga tu mian taman lude ne atet sian jenga. Tu cha mushi ni. Tu cha mushi deka mah. Ha lude ka cii bido. Di lude. Ha di lude. Teke metat jibe. Metat. Oh. Ni sene ne atet sian ne lude. Si gan daja atet sian ne lude. Cide so bido. Metat di so lah. Cila lah cide. Dajau jono rogo ledi ne. Tak cahdo tu deka. อภิญญาเนี่ยจี้ได้คําหาดีลูกก็คริสเตียนဖြစ်ไปฮะ Tua apa pula lesson? Lupa dah wano, tapi tu akan langsung lupa dia. Lepas ni ni, tapi kak, yau kau mau lupa yang macam ni. Tapi kak ni jono cide kama, tapi cipce bahcip cip, no? Jono ruga, Christian ni cipde tu jono, jono ruga yang kau awam macam ni. Dah jauh yang masa kapunga, tinggal ni jono masuk apa, no? Jono ruga mo, jono kau mah tinggal masuk macam ni. ကျွန်တော်တို့ကအရင်ဖြစ်တယ်ခံရတော်ကသူကမေတ္တာအရင်ပြခဲ့တယ်နောက်ကျွန်တော်တို့ကထိုခရစ်တော်ရဲ့မေတ္တာကိုယူပြီးတော့ကျွန်တော်တို့ကပြန်ပြရမှာကျွန်တော်တို့ဖြစ်ပါတယ်နော်ခရစ်တော်မေတ္တာကိုကျွန်တော်ပြန်ပြရမှာဖြစ်တယ်ဆိုတော့ဒီမှာအချက်ကဖိလိပ္ပိအသက်တာကနှုတ်ကပတ်တော်ကိုသူကနိုင်နိုင်ချွတ်တူလေ့လာတယ်ပြီးတဲ့အခါမှာတမန်တော်ဝတ္ထုခန်းကြီး 8 ဝိညာဉ်တော်ကလည်းတဲ့ထိုရထားတို့ချင်းမိဝဲလို့ဖိလိပ္ပိဝါဗျာဒိတ်တော်ပေးတော်မူတယ်ဝိညာဉ်တော်ရဲ့လမ်းပြမှုဒီလက်ဖျားသခင်ဘုန်းတော်ထင်ရှားဖို့အလို့ငါခရစ်တော်ရဲ့တန်တမန်ဖြစ်ဖို့လို့ငါနှုတ်ကပတ်တော်ကိုကြည်ကြည်ညင့်ညင့်ကျွန်တော်တို့ကနားလဲဖတ်ကြားပြီးတော့တန်ရှင်တော်ဝိညာဉ်တော်ရဲ့လမ်းပြမှုကိုကျွန်တော်တို့ခံယူရမှာကျွန်တော်ဖြစ်ပါတယ်ဒါကြောင့် ဖျားရှင်ရဲ့နှုတ်ကပတ်တရားစကားကိုဆွဲကင်ဖို့ရန်လိုအပ်တယ်เนาะဖျားရှင်နှုတ်ကပတ်တရားစကားကိုဆွဲကင်ဖို့ရန်လိုအပ်တယ်ဆိုတော့ဒီနေ့ကျွန်တော်အနေနဲ့เนาะရှိတဲ့အချိန်လေးမှာရောမဩရစာခန်းကြီး ကြားနာခြင်းသည်လေဖျားသခင်စကားတော်အဖြစ်ဖြစ်တယ်ယောမဩရစာခန်းကြီး30အငယ်6ခွန်မှာကျွန်တော်တို့တွေ့ရတယ်ဖျားနဲ့လူတွေရဲ့အကြမ်းမှာမန်ကံမှာဆက်ဆံပေးဖို့အလိုငါဒီနှုတ်ကပတ်တော်အရေးကြီးပါတယ်နှုတ်ကပတ်တော်ကိုကျွန်တော်တို့ကဥပက္ခပြုလို့မရအောင်เนาะဥပက္ခပြုလို့ကျွန်တော်တို့မရအောင်ဒါကြောင့်ကြားနာတယ်လူတွေရဲ့မတ်စွမ်းမတ်တားနိုင်တဲ့စွမ်းအားကတိတ်ပြီးတော့ အမရှိပြောမှာပေါ့တိတ်မမတ်တားနိုင်ဘူးကြားနာခြင်းကသူ့တေသနာပြုတ်တဲ့အခါမှာပညာရှင်တွေကကြားနာတဲ့အရာကဘလောက်ထိမှတ်မိနိုင်တယ်လဲเนาะကြားနာခြင်းကဆယ်ရာခိုင်နှုန်းပဲမှတ်မိတယ်เนาะဆယ်ရာခိုင်နှုန်းပဲမှတ်မိတယ်ကျွန်တော်တို့ပြောကြဟာခွန်အားရတယ်ခွန်အားရတယ်เนาะကြားတဲ့အချိန်မှာကျွန်တော်ခွန်အားရတယ်ဒါပေမဲ့အဲဒါကဘလောက်အတိုင်းအတာကျွန်တော်မတ်စွမ်းနိုင်လဲဆိုဆယ်ရာခိုင်နှုန်းပဲမ
Jana Jin, no? Di Jana Jinga say a kainome, Jonoruga, Matana is one, Jonoshide. So, the letter Juega Pashu Jin. No Pashu Jin. Jana Pachare, Jana Pachare. Not the Cadeli Dine, John of the Kubio Jimari. Ah, as you know, I don't then chill the shide. Self study, but devotion lo chare. General led a little bit, Josa Gare. Majosa Nello, John of Yora Mobile, no? Majosa Nello, Yora Mo, Josa Gare. The Kadaga, Payadke, a jungle, no capato, patte, patte. Dabbe me Payago, take me the job. Quality she then, no? No capato, originally, or Bogo di our jungle, demand. The general changing, General Dion at the Palauti deal. ကျွန်တော်ထင်ပါတယ်ကျွန်တော်တို့အိမ်ထောင်ပြတာ 23 နှစ်ရှိပြီကျွန်တော်ထင်တယ်မယူခင်ကထက်တော့ကျွန်တော်အခုနည်းနည်းပါပါပို့ပြီးတော့ကျွန်တော်နားလဲလာတယ်လို့ကျွန်တော်ယူဆတယ်နော်ကျွန်တော်မျိုးသမီးရဲ့အကြောင်း
ကိုခင်မွန်ရဲ့အကြောင်းတခါတလေအထုပ်ပတ်တိတွေပါတယ်ကျွန်တော်တို့ဘာမှပြီးမှာဆိုရင်အခုကောင်းကြော်လျက်ပါပြောလဲဆိုတော့ဟာဘာမှပြီးမှာတော့အောင်ဆန်းစုကျွန်တော်ငိုင်းပြောတာမဟုတ်ပါဘူးเนาะဟိုတကယ်ကိုလူတွေကတချို့ဆုံးဖတ်တယ်ကဘာမှသူစာအုပ်တွေပါတယ်ရှိတဲ့အခါမှာဖတ်ကြတယ်သူအကြောင်းကိုသိကြတယ်ဒါမဲ့သူ့ကိုမသိဘူး ကျွန်တော်တို့လည်းသူ့အကြောင်းသိတယ်ဒါပေမဲ့သူ့ကိုကျွန်တော်တို့ကပါစနယ်နဲ့ယင်းနှီးမှုမရှိဘူးတခါတလေကျွန်တော်တို့ကနောက်ကဘတ်တော်ဖတ်တဲ့အခါမှာလေတကယ်နောက်ကဘဘုရားအကြောင်းကိုသိတယ်ဘုရားသခင်ကဒါတွေဟိုဣသရေလလူတွေကိုအီဂျစ်ပြည်ကနေကျွန်တော်တို့ခါနာပြီးသွားတဲ့အခါမှာကျွန်တော်ပင်လယ်နီကိုဖြတ်ပြီးတော့ရေတွေပါတယ်เนาะကျွန်တော်နှစ်ချမ်းချမ်းသွားတယ်စသည်အပြင်ကျွန်တော်ကဘုရားအကြောင်း
ကျွန်တော်ရေးကြည့်တယ်။နောက်ဒါကြောင့်ကျွန်တော်တို့ကဖတ်ရှုတဲ့အခါမှာလေကျွန်တော်ဖယားကိုသိဖို့ဒီနောက်ကပတ်တော့အာအိန္ဒိယမှာဆိုရင်ကျွန်တော်အိန္ဒိယကျောင်းသွားတက်တဲ့အချိန်ကျွန်တော်ကြားရတဲ့လောက်ဆိုရင်တချို့ဆိုရင်အာကျမ်းစာအင်္ဂလိပ်ကနေဟိန္ဒူဘာသာပြန်ပေးတယ်လို့တချို့တောင်မှခရစ်ယာန်မဟုတ်ဘဲနဲ့ဘာသာပြန်နေတယ်။ဟိန္ဒူဘာသာကျမ်းစာကိုသူတို့ကအင်္ဂလိပ်စကားကျွမ်
swing. Payard again, the zoo, they see that then they yon a gown, eh? Sadan is yon, eh? Sadan yon, be do down, what don't, eh? No? Did I know Jana, Padagama, Sadan, yeah, young G. Jim, you? No? Sadan, payard again, long nine ago, do a yon, eh? Dodo, two go like machine. No cabado, Padagama, let you know, did no cabado, eh? Oh, you bomb open it. Payajang with three bomb open it. Payard the kin, eh? Deep drum boga. Mama, Yejide, Paisu Jenga, Lutiago, Madana is one. Nasenga, Yaga, no me, Bede. General Jana Raga, say, I know me, Mammy, eh? Paisu Raga, Nasenga, Yaga, no, Mammy, eh? Now, Bible study. Lela Raga, Nazi, I know me, Lil, or Mammy, I need it. Now, Janga, General Nenge, Pachine. Dodan Jan, Kanye, and get the gun, chow, Nenero, Shiba, General Papiba, eh? Nata, then if you are Zagago, Natown, you say the Nas Sainet, Nyango, Shapway, the Adai, a Shapway, the Dial, Nazagago, Nakan, Napanya Dogo, go 10 at 2 million ago. They might Dago call it Nyan Nauto, Adango, Lully and Lagao. We go shat at the ghetto, Yinago, Shay. What Tado Bandago, Susan at the ghetto, Nyango, Susan and Lagao, Tara Payago, Jow. ดอตะบอไนจินเลยล้วยพญาทิกิงโกตีด้อญานเนี่ยเปี่ยสงเล่มอาจารย์หูกาทาราพญาติปัญญาโกเป้ดอมูไตนาแลနိုင်ด้อญานดีนุกกะปัดดออาพินตาဖြစ်တည်းဆိုတော့ဒီနุกกะปัดดอကိုလေးလာတဲ့အခါမှာလူတယောက်ရဲ့မတ်သားနိုင်စွမ်းက Now, Bello Lo General Roga, Yakai no Yamia Lut, Mammy Namale, no Yakai no Yamia Mamina, Salantia de Segong, Gogan, and set the general Papiba, me. Lubio di Mimi, Duado Lango, a bedo, tan she'll say Naimi ni humuga. No gabado, a dying the deep you are me, no? A geno di Gorago, Saint the lower German, Shabai, Pinado, Lanai. Lama Luese Domo Mubane, Gorogo Mapia Mabeni, I mean Chang, Biari Dogo, Nalong Tema, Dota Babi. No Capadogo, a Lucha Daga, Taya Ya Kain no Mami de Piace Mutaitan Shabazi. No Capado, Mami. The Choga Lady, the Lady Ausin, ah, Jana, go to it to Coop Shepard. Akalia, God died, young Eliba, she did it. မဆန်းနဲ့23ကိုသူကအလွတ်ရတယ်သူကဗာပြောလဲဆိုသူကတော့ကားတိုက်ပြီးတဲ့အခါမှာမေ့သွားတယ်ပေါ့ရှေးုံရောက်တော့ကောင်းလာတဲ့အခါသူဗာပြောလဲဆိုအကလေးဖြစ်ပေမဲ့အဆုတ်တဲကနေရေးတွေပါတွေထုတ်ရတယ်ကျွန်တော်တို့ကတော့တေမယ်လို့ထင်တာပေါ့နော်ကျွန်တော်ကကားကကျွန်တော်အပေါ်တိုက်တဲ့အခါမှာကျွန်တော်အလွတ်ရတဲ့ဆန်းနဲ့23ကိုကျွန်တော်ရွတ်ဆိုတယ်နှုတ်ကပတ်တော့ဘယ်လောက်ထိတကူပါသလဲနော်
ဒါကြောင့်လူပြောဒီတဲ့မိမိသွားတော့လမ်းကိုဘယ်တော့တန်ရှင်းစင်နိုင်မင်းနီဒါကြောင့်တချို့သင်းတော်တွေကပြောတယ်သူတို့ကလေးတွေခေါ်လာခဲ့ပါတယ်ငါနဲ့ထီသူတို့ပြုစုပေးရစီတဲ့ငါနဲ့ပြေးတဲ့အခါမှာဘယ်ကိုပဲပို့ဖို့တနေ့တစ်ချိန်မှာဖျားစီတော့ပြန်လာမယ်ဒါကြောင့်ကျွန်တော်တို့ကဒီနေ့ယုံကြည်သူတွေကကျွန်တော်တို့သာသမီတွေကစကျွန်တော်တို့ကလေးတွေ မျိုးဆက်မပြတ်ဖို့လိုအပ်တယ်မျိုးဆက်မပြတ်ဘာလို့ရမလဲကျွန်တော်တို့ကငယ်တုန်းတော့မိဘကိုကြောက်တုန်းတော့ကျွန်တော်စုဆုံးမလို့ရတယ်ဒါမဲ့ကြီးလာတဲ့အခါမှာကျွန်တော်တို့ကသူတို့ကိုစုဆုံးမလို့မနိုင်တော့ဘူးသူတို့ကမိဘတွေထက်ပိုပြီးတော့တတ်သွားပြီအဖေဘာမှမသိပါဘူးเนาะအမေရိကတော့ကျွန်တော်မသိပါဘူးเนาะအဖေဘာမှမသိပါဘူးအမေဘာမှမသိပါဘူးအမေဘာသိလို့လဲအဖေဘာသိလို့လဲဒါမဲ့ကျွန်တော်ခွန်အားရ
911 call ပြီးတော့ငါမေကရိုက်တယ်ငါမေရိုက်တယ်လို့ဒါပေမဲ့ကျွန်တော်တို့ဇာလန်တစ်ခုကျွန်တော်ကြည်လိုက်ရတာတကယ်ခွန်အားရပါတယ် YouTube မှာဖြစ်ဖြစ်ပြန်ရှာကြည့်ပေါ့နော်အမေရိကနိုင်ငံမှာဖြစ်ဖြစ်တဲ့အရာဖြစ်တယ်မေကတားကိုခပတ်နဲ့ရိုက်တာခပတ်နဲ့ရိုက်တော့တားကတခါတည်းရဲကိုဖုန်းရဲနှစ်ယောက်ရောက်လာပြီးတော့တကားကိုခောက်လုံးဆုံးခောက်ဘာဖြစ်တာလဲသူ့အမြင်မသိဘူးဘယ်သူခေါ်လိုက်လဲဆိုသူသားပြေးလဲကျွန်တော်ခေါ်တာတဲ့နော်သူကကျွန်တော်ခေါ်တာဟုတ်တယ်တဲ့ကျွန်တော်မရောက်ခပတ်နဲ့ရိုက်တယ်ဆိုရဲမင်းဘာကြောင်းရိုက်တယ်လဲဘာနဲ့ရိုက်လဲပေါ့ခပတ်ကြီးယူလာတာယူလာပြီးတော့ဒီခပတ်နဲ့ကျွန်တော်ရိုက်တာဆိုဘာကြောင်းရိုက်တယ်လဲပြန်မေးတယ်ကျွန်တော်ကြောင်းမသိလို့နော်ကြောင်းမသိလို့ဆိုတော့ရဲကဘာပြောလဲဆိုသူ့အမေထိုက်ရိုက်လိုက်တယ်ရဲဟိုအဲ့ခပတ်ကိုပေးပြီးတော့နော်အဲ့ကလေးကိုခေါ်မယ်မင်းနောက်တစ်ခါကြောက်မယ်ငါကိုယ်တိုင်မင်းကိုရိုက်မယ်အဲ့ဒါလေးကျွန်တော်ကြီးလိုက်ရတယ်နော်ကြီးလိုက်ရတယ်ဆိုတော့သားသမီးတွေကကျွန်တော်တို့ကတစ်ခါတလေကြီးတဲ့အခါမှကျွန်တော်တို့ကဟိုပြုတ်ပြင်းခြင်းတယ်ငယ်နေတဲ့အချိန်မှကျွန်တော်တို့ကသင်ကြားဖို့ဒါကြောင့်လူပြိုသည်မိမိသွားသောလမ်းကိုအဘယ်သို့တန်ရှင်းစေနိုင်မည်နည်းဒါကြောင့်ငယ်ငယ်ကလေးနှုတ်ကပတ်တော်တွေကိုကျွန်တော်တို့ကအလွတ်ကျမှတ်စေပြီးတော့တချို့ဆိုရင်ဘာလို့လဲဆိုအိမ်နံရံနေမှာရေးထားပြီးတော့ဒါတွေကထလာတဲ့အခါမှလည်းမြင်နိုင်တယ်အဲယူပါယုံဆိုတာယုံကြည်ခြင်းဆိုအပ်တာတွေပဲယူပါယုံလို့ပါတော့ကျမ်းစာထဲမှာလည်းကျွန်တော်တို့သိနိုင်ပါတယ်ဓမ္မဟောင်းကျမ်းထဲမှာနော်ဒါဆာလံတရားသစ္စာကိုငယ်ကိုးကနေ71တဲမှာကျွန်တော်ကြည့်တဲ့အခါမှာပိညာတော်လမ်းမှာလွဲစေတော်မမူပါနဲ့ကိုတော်မပြစ်မှားပဲနေနိုင်မည်အကြောင်းဗျာဒိတ်တော်ကိုနှလုံးထဲမှာတို့ထားပါပြီအဲ့ဒီနှုတ်ကပတ်တော်ကကျွန်တော်တို့သားသမီးတွေကျွန်တော်တို့ကိုပြန်ပြီးတော့လမ်းမှန်ကိုပို့ဆောင်ပေးมาဖြစ်တယ်ဒါကြောင့်အလွတ်ချက်မှတ်တာကတရားရခိုင်နှုတ်ကျွန်တော်တို့မမိစေပါတယ်ဆိုတော့ဆာလံယောရှုခန်းကြီးတက်အငယ်ရှစ်မှာကျွန်တော်ကြည့်တဲ့ကထိုပညတိရှမ်းစာ၌ရေထမြရေထသည်မြအတန်ကြင့်မီဟုစောင့်ရှောင်စေခြင်းကကျမ်းစာကိုမဖတ်မရွတ်ပဲမနေနေညာမပြတ်ကြည့်ရှုဖတ်ရွတ်ရမည်တို့ပြုလင်တင်းသည့်အကြံထမြောက်၍အောင်မြင်လိမ့်မည်ရှင်ချင်းအောင်မေ့ခြင်းရှင်ချင်းအောင်မေ့ခြင်းကလည်းတရားရာခိုင်နှုံးမှတ်မိစေတယ်စင်ကျင်နှလုံးသွင်းစေခြင်းအာကျွန်တော်ဆယ်တန်းလုံးကဂုံဒူးတပါတာရတယ်เนาะတော်သလားဆိုရင်လုံးဝကျွန်တော်မတော်ပါဘူးမြန်မာပြည်ပညာရေးကျွန်တော်တို့သိတဲ့အတိုင်းပဲเนาะကျွန်တော် support ကြိုက်လိုက်တယ် support ကြိုက်တယ်ပါမဲ့လေးပုတ်ွယ်ပဲကျွန်တော် support ကြိုက်လိုက်တယ်အဲ့ဒါကိုပဲကျွန်တော်ကြက်တယ်အဲ့ဒါကတော့ကျွန်တော်ဘယ်အချိန်မင်းမင်းရတယ်တရင်တို့ထားကဲအဲ့ဒီဟာပြောစမ်းဆိုကျွန်တော်ပြောလို့ရတယ်ကျန်တာတိလာလုံးဝမတိဘူးအဲ့ဒီ၄ခုကျွန်တော်ကြက်တဲ့၄ခုပါလာတဲ့အတွက်ကြောင့်ဂုံဒူးရနော်တော်လို့မဟုတ်ဘူးပညာရေးကကျွန်တော်တို့ဒီဘက်တင်နဲ့ကြွားတဲ့အခါမှာနော်ကျွန်တော်တို့ကျွန်တော်ဘာပြောချင်းလဲဆိုရင်ကျွန်တော်ရတဲ့အရာတော့တရင်တို့ထလဲကျွန်တော်မတ်မိတယ်နော်ဒါကြောင့်နှုတ်ကပတ်တော်ကိုကျွန်တော်တို့ဘာလဲဆိုရင်ရှင်ချင်းအောင်မိတ်တဲ့လူကဒါကိုကျွန်တော်တို့တရားရခိုင်နှုံးမတ်မိနိုင်စွမ်းကျွန်တော်တို့ရှိပါတယ်ဆိုတော့ကျွန်တော်ကြောကျင်ပါတယ်ဆိုတော့တော်တော်ကကျွန်တော်တို့ပြောတယ်ဖိလိပ္ပုရဲ့အသက်တာမှာနှုတ်ကပတ်တော်เนาะဒီနေ့ကျွန်တော်ယုံကြည်သူများ ਨੇ နှုတ်ကပတ်တော်ကိုကိုင်ဆွဲဖို့အင်မတန်မှအရေးကြီးတယ်ဒုတိယတန်ရှင်းတော်ဝိညာဉ်တော်ရဲ့လမ်းပြမှုကအရေးကြီးပါတယ်လို့เนาะအာဂလာတိခန်းကြီး9အငယ်16ကိုကျွန်တော်တို့ကြည့်အောင်เนาะကျွန်တော်ဖတ်ပါမယ်
ငါပညာဒီကားဝိညာဉ်ပကတိအတိုင်းကျင့်ကြလောထို့သောကျင့်ထို့သောကျင့်လင်ဇာတိပကတိအလိုတို့မလိုက်ပဲနေကြလိုက်မိအเจ้าမူကားဇာတိပကတိနဲ့ဝိညာဉ်ပကတိတပါးနဲ့တပါးဆန့်ကျင်တော့အလိုရှိကြတယ်တပါးနဲ့တပါးဆန့်ကျင်ပဲဖြစ်တင်တို့ဒီကျင့်ကြတော့အကျင့်ကိုမကျင့်နိုင်ကြတယ်နော်ဝိညာဉ်ပကတိအတိုင်းကျင့်ကြလော ဝိညာဉ်ပကတိအတိုင်းဘယ်လိုလုပ်ကျွန်တော်တို့ကကျင့်နိုင်ပါလဲယေရှုကိုယုံကြည်လက်ခံပြီးတဲ့နောက်မှာเนาะကျွန်တော်တို့ကထင်တာကကျွန်တော်အသက်တာမှာဆိုကျွန်တော်ပြောင်းလဲလာတဲ့အချိန်မှာဘုရားသခင်ကိုဘယ်လောက်ထိကျွန်တော်စာငတ်တယ်လဲကျွန်တော်ဘယ်တော့မှမငြင်းငွင်နိုင်စံစာဖတ်ရတာမငြင်းငွင်နိုင်เนาะဆုတောင်းရတာဘယ်လောက်ထိကျွန်တော်ပျော်တယ်လဲတယောက်တည်းနေတဲ့အခါမှာ ตุ๊ญญาတွေကလည်းအယူထင်မှာဆိုလို့ကိုယ်အခန်းထဲမှာနေတဲ့အခါမှာလက်တီလက်ကုတ်တီးပြီးတော့ဟာပြောရှင်ဟာလေလုယာပရိစ်ဆာလောအခုကျွန်တော်ဟာလေလုယာဆိုတယ်ဒါပေမဲ့အဲ့ဒီတော့ဟာလေလုယာရဲ့ချုံမြိတ်တဲ့အတန်နဲ့အခုကျွန်တော်ပြောတဲ့ဟာလေလုယာချုံမြိတ်တဲ့အတန်မတူပါဘူးညာကစားတော့ကနော်ကျွန်တော်တို့ဇနီးတဲ့ခင်မွန်းတဲ့တမီးစားဖြစ်တဲ့အချိန်တုန်းကတန်လေးတွေချုံမြိတ်တဲ့အတန်လေး
Kanau Chichimida, you are Jovan. General Palauti. Oh, the out tenant, Lumiari Shema, Mount Amari Shema, AACC delune. The out can yell the come. Praise the Lord, hallelujah. The out tenu chin. No Palauti, General Payane, a dunia, pure muidle. Nametia la recama, no, Jala recama, Babchilla les. Eddie, hallelujah, pure, thou ma, each in the Lulupchilla. General Denoma. นามเณรจนเราไม่ပြောတော့ပါတချို့အသင်းတော်တွေကခွန်အားရတာပေါ့တရားဟောတဲ့အခါမှာဆရာတွေကတရားဟောဖျားသခင်ကောင်းမြတ်တယ်ဆိုရင်ကြည့်ကြတရားဟောတဲ့အခါနောက်ကလည်းခွန်အားဟာလေလုယာအာမင်လို့ပြောတယ်အာအသင်းတော်တပါးကျွန်တော်ရောက်တဲ့အခါမှာတိတ်အပြောဆိုမှာမရှိတော့ရှိတဲ့အခါမှာတရားကပါပဲဆရာတွေအဲ့ဒီဧည့်သည်ဆရာလာမယ်ဆိုတော့လူငယ်လေးတွေကိုတာဝန်ပေးမယ်တဲ့ဘာလို့ဖို့လဲဆိုအာမင်ထူဖို့တဲ့နော်ဟာလ
အော်ဘယ်ကန်တူကီလာဘာလဲမသိအဲ့မှာပါစာလုပ်နေတဲ့ဆက်ထံစကပ်ဆိုတာတယောက်ရှိတယ်သူကတန်နိုင်ငံလုံးကိုလဲပြီးတော့အေဝံဂေလိသွားတယ်လူအေဝံဂေလိဆရာပေါ့ဘာတော့ကလေးမျိုးမှာအတင်းတော်တပါးမှာသူတရားသွားဟောတော့အဲ့ဒီဆရာလဲဒီလာကောင်းလာလိုက်မယ်ဒါကျွန်တော်နာမည်မပြောတော့ဘူးအဲ့ဆရာပြောတော့အဲ့ဆရာကဘာပြောလဲဆိုရင် ဆရာတို့အတင်းတော်တွေကျွန်တော်တရားဟောတဲ့ကတနိုင်ငံလုံးကျွန်တော်လဲလဲသွားလာနေတယ်တဲ့။အိုးကျွန်တော်နှစ်ချင်းအကုန်လုံးဟိုပါပေါ့။ခရစ်ယာန်ရှိတဲ့နေရာတွေအားလုံးကျွန်တော်လိုက်တရားဟောတယ်။ဆရာတို့အတင်းတော်ကျွန်တော်ရောက်တဲ့အခါမှာတခုပဲလိုတယ်။တခုပဲလိုတယ်တဲ့။ကျန်တာမလို့။တင်းဦးဆရာအားရပြီးခွန်အားရနေတာ။တခုပဲလိုတယ်ဆိုတော့အများကြီးလိုတာမဟုတ်ဘူးလေ။တခုပဲလိုတယ်ဆိုအားရောက်မှာဆရာပြောပ
ကောင်းသလုံးစီပဲလို့တယ်เนาะကောင်းသလုံးစီပဲလို့တယ်တဲ့ဆရာတာကြောင့်မလို့ဒီနေ့ကျွန်တော်တို့ကြည့်တဲ့အခါမှာเนาะဘာတွေ့ရလဲဆိုဝိညာဉ်ပဂတိအတိုင်းကျင့်ဖို့ဘုရားသခင်အဲ့ဒါမှတန်ရင်ကျွန်တော်တို့ဒီလောက်တဲ့များဒီဘုံတော်ထင်ရှားဖို့ဖြစ်ပြီးတော့ခရစ်တော်ရဲ့ဆက်မှန်တော်တန်တမှာကျွန်တော်ဖြစ်လာမှာဖြစ်တယ် တဲ့အောင်တန်ရှင်းတော့အဲ့လိုပြောတဲ့အခါမှာတခါတလေကျွန်တော်ရေဟိုယုံကြည်ခြင်းတွေကတမျိုးဖြစ်တယ်ကျွန်တော်အတင်းတော်မှာမအိမ်မှာတိတ်ကြက်မပြည့်တဲ့ဟိုဟိုဘောမျိုးသမီးတယောက်လာနေတယ်ကလေးမှာကျွန်တော်တို့နေတုန်းကအဲ့မျိုးသမီးကသူ့ပစ္စည်းထမ်းပြီးတော့ကျွန်တော်တို့အိမ်ရှေ့ကနေလျှောက်လာတွေ့ကျွန်တော်အိမ်သားရောက်တဲ့အခါမှာကျွန်တော်ပြောတာဘယ်သွားမလဲကျွန်တော်မေးတာကျွန်တော်မေးဖို့လုံးဝမဖြစ
ကျွန်တော်တို့ကတော့ဒီဆာတော်လကောင်တောက်တော်လကောင်မိတိအမှုကနေတယ်เนาะမောင်းထုတ်လဲလို့မရညာတိုင်းသူဆူတောင်းတဲ့ခါမှာအကြီးအကျယ်ငိုတာဆူတောင်းပြီးဆိုရင်ဆူတောင်းပြီးဆိုငိုတာအဲ့ဒါကသူတော့တိလုံးလုံးငိုတာမဟုတ်ဘူးတယောက်ကတင်ပေးလိုက်တာဖခင်ကိုဆူတောင်းတဲ့ခါမှာငိုရင်ဖခင်သခင်ပူနာညောင်းနဲ့တင်ပေးလိုက်တာဒီထဲကနေဖြစ်လာပြီးတော့မျက်ရည်ကျတာကတော့ခေါင်းပါတယ်ဖခင်နဲ့တီးတွေ့လို
ตัวเต็มไปไล่ดาบ่เนาะตะกาตะลีแลตะโจเต็นเนาะတွေကဟိုဗာလဲဆိုကျွန်တော်တို့ဝိညာဉ်နဲ့ပြေဝရဲဆိုကာမဆိုပြီးတော့တင်းနေလွာလဲရှိသေးတယ်အဲဆိုကျွန်တော်တို့ကတခြင်းတော်မဆိုသေးဘူးကာကျင်တော့တာเนาะအဲ့ဒါမဟုတ်ဝိညာဉ်နဲ့ပြေဝရဲဆိုတာကเนาะဝိညာဉ်နဲ့ပြေဝရဲဆိုတာကကျွန်တော်ဒီနှလုံးသားတွေကနေဖြစ်လာတာဖြစ်တယ်เนาะကာရမကာရာကအဲ့ဒါကတကန်တာပဲเนาะဒီနှလုံးသားတွေမထင်တဲ
ကျွန်တော်တို့နေတော့အတင်းတော်စတယ်ပေါ့လေအင်္ဂလန်ကဆရာတမန်နဲ့ကျွန်တော်တို့ပဲအဲ့တော့ကျွန်တော်တို့အတင်းတော်စတော့ငါတင်းဥစ္စာမစ်ရှင်နရီမိသားစုနဲ့ကျွန်တော်တို့မိသားစုနဲ့နောက်ဖိလစ်ပင်းဆရာတောင်နဲ့သုံးမိသားစုပဲရှိတယ်ဟာကျွန်တော်တို့ဒီလိုပဲဒီလောက်အောင်လူမရှိဘူးเนาะအဲ့မှာကျွန်တော်စားစားတော့အဖိလစ်ပင်းတချို့ရောက်လာတယ်ရောက်လာတော့တက်တွေခါနဲ့အမျိုးသမီးတချို့ပေါ့ဖိလစ်ပင်းเ
Bido, no? Ah, the gay will pay out. No, damn, me anybody, Jab, you don't take honey. No? Jahalaro, do a bab, you're the Philippine mother. Me, Jab, that they can't. Now, but do I'm a young mood? No? My young mood. To the rest, I got to go and be on an action dark only. Action dark on. So, me, Jab. Palace, you should mean the meaty, mean the hurry, Lubo. The cuckoo, you like me, so to rub me, Jab, Gide, no? ยีเดเนี่ยก็เนี่ยญิ่งเอจ่ะดาမျိုးလေးนี่ကျွန်တော်ရှိတတ်တယ်เนาะအဲ့ဒါကြောင့်ကျွန်တော်တို့ဒီနေ့ကျွန်တော်ပြောခြင်းเนี่ยအရာကเนาะဒီနှလုံးသားတွေကနေဖြစ်တဲ့အရာကအရေးကြီးတယ်ဆိုတာကျွန်တော်ပြောခြင်းတယ်ဒါကြောင့်တန်ရှင်တော်ဝိညာဉ်ရဲ့ပဂတိအတန်းကျင့်ကြလို့တဲ့ထိုးထိုးခြင်းနဲ့ဇာတိပဂတိအမလိုက်ပဲနေကြလိုက်မိတဲ့เนาะနေကြလိုက်မိဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့အဲ့
တအငယ်ရှစ်မှာကောင်းငင်ကတကူနော်အဲ့ဒါကတန်ရှင်တော်ဝိညာဉ်တော်ကိုပြောတာကျွန်တော်ဖြစ်ပါတယ်အဲကျွန်တော်ကျမ်းစာဖတ်ကြည့်အောင်တမန်တော်ဝိတုခန်းကြီးတအငယ်ရှစ်တင်တော့အပေါ်တို့တန်ရှင်တော်ဝိညာဉ်တော်ရှင်းတဲ့တော့အခါတင်တို့ဒီတကူကိုခံရ၍ဂျေရုရှလင်မြို့မှာစသောယုဒပြည်ရှမာရိပြည်မြေကြီးစွန့်တန်အောင်ငါဤတက်တွေဖြစ်ကြလိမ့်မည်မိန့်တော်မူတယ်တကူရဖို့လိုအပ်ပါတယ်တကူဆိုတဲ့အခါမှာလည်းအဲ့လိုလိုပါမယ်နော်ကျွန်တော်ပြောမယ်ဆိုရင်ရှေ့ကြီးကျွန်တော်တို့ရှိပါတယ်နော်တချို့ကြတော့အေးအေးဆေးဆေးလေးနဲ့စကားပြောတယ်သူတို့အတ္တတာကကောတကယ့်ကိုတကူပါတဲ့လူတွေရှိတယ်စကားပြောတဲ့အခါမှာလည်းတကူပါတဲ့လူတွေကျွန်တော်တို့ရှိတယ်နော်တရှင်တော်ဝိညာဉ်တော်ရဲ့တကူနောက်အဲ့လိုကျွန်တော်တို့နောက်ပြီးတော့ကျွန်တော်တို့ချစ်ချင်းမြတ်တာနော်ဒီနေ့အာဝိညာဉ်တော်နဲ့ပြည့်ဝပြီးတော့ကျွန်တော်အသက်ရှင်နိုင်ဖို့အလို့ငါမြတ်တာကလည်းကျွန်တော်အရေးကြီးတယ်ယောဟန်ရှင်ယောဟန်ခန်းကြီး73ငယ်34နဲ့35ကိုကျွန်တော်ဖတ်ရအောင်ရှင်ယောဟန်ခန်းကြီး73ငယ်34နဲ့35မှာကျွန်တော်ဖတ်ပေးပါမယ်တင်တို့ဒီအချင်းချင်းတယောက်ကိုတယောက်ချစ်ကြလောတင်တို့အာငါဒီတင်တို့ကိုချစ်သည့်ဤသူအချင်းချင်းချစ်ကြလောပညာတက်ကိုငါပေးတင်တို့ဒီအချင်းချင်းချစ်ကြလင်လူအပေါင်းတို့ဒီထိုမြတ်တာကိုထောက်ရိတ်တင်တို့ဒီငါတပည့်ဖြစ်ကြသည်ကိုသိကြလိုက်မယ်အချင်းချင်းတယောက်ကိုတယောက်အာဒီတစ်ခါကျွန်တော်တို့ဗာဂျီးနီးယားကိုသွားတဲ့အခါမှာကျွန်တော်ညီမလေးရဲ့နဲ့ကျွန်တော်ဇနီးတဲ့နဲ့စကားပြောတယ်ပေါ့လေကျွန်တော်ညီမလေးကပါပြောလဲဆိုရင်ကောင်းပါတယ်။ तू ကတော့အပြင်းလူကိုငါမကြည့်နိုင်ဘူး။ငါရွှေမျိုးတည်းနော်ငါမောင်နှမတည်းအဲ့ဒါကကျွန်တော်တို့ကျွန်တော်မျိုးသမီးပြန်ရှင်းပြတဲ့အခါမှာအဲ့ဒါကဖျားသခင်အလိုတော်ရှိတဲ့အရာမဟုတ်ဘူး။အဲ့နားလည်မှုမလွဲစေချင်ဘူး။နော်ပြောချင်တာကရွှေမျိုးတည်းဆိုတာချစ်ကိုချစ်ရမယ်ဒါမဲ့ရွှေမျိုးမဟုတ်တဲ့လူတွေကိုချစ်နိုင်တာကဖယားသခင်ပေးတဲ့စိတ်နှလုံးသားဖြစ်တယ်။ဟာလေလုယာနော်ဖယားသခင်ပေးတဲ့စိတ်နှလုံးသား။ဘာလို့ကျွန်တော်ညီကိုချစ်ဖို့ကဒါကျွန်တော်ကတမိုင်းပေးတာဝင်လေ။ညီဖြစ်နေတာကို။ဒါမဲ့ညီမဟုတ်တဲ့လူကိုချစ်တာကအဲ့ဒါကမှဖယားသခင်ပေးတဲ့မေတ္တာကျွန်တော်တို့ဖြစ်တယ်။ဖယားသခင်ပေးတဲ့အာမေတ္တာဖြစ်တယ်ဆိုတာကျွန်တော်တို့သိရတယ်။ကျွန်တော်တို့တစ်ခါတစ်ခါကျွန်တော်စဉ်းစားတယ်
General Pia Jesus or in Yangon Ma Lale Chiba General Big Family. No? Big Family Chip. Big Family Lub Jore Kama Chonoma Tada Mi Tong Au Shi. Name Amyena General Sengaya Out Mashiu. No? Sengaya Out Mashiu. Oh La Bido De Jare. General Chong Galidi the chosen Chong Tabide. No Chong Tabide. General Daga General Low Nine Atainda Chit. ကျွန်တော်ပြောပြတယ်ဘာလို့လဲဆိုတော့ကိုမိသားစုလေးပဲဖြစ်မယ်ဆိုရင်တလားတစ်ခါလောက်တော့ဆိုင်တော့ပါတော့မှာကျွန်တော်မှာ KFC တို့ ပြောရင်တဆွေမျိုးမဟုတ်တဲ့လူချစ်နိုင်တာအဲ့ဒါကဖရာသခင်ကအလိုတော်ရှိတဲ့เนาะမေတ္တာမျိုးကျွန်တော်ဖြစ်တယ်။နောက်ကျွန်တော်အိမ်ထောင်ကြတော့ကကမ်ပလက်ဆိုတာကချင်းပြည်နယ်တောင်ပိုင်းဆိုတာကအမှန်တမ်းမှာခေါင်းတဲ့နေရာဖြစ်တယ်။နော်ဒါမျိုးလေးတွေပေါ့ကျွန်တော်ပြောချင်တာ။ကိုကဆွေမျိုးတွေကတော့ကို့မှာတမိုင်းပေးတာဝန်ကျွန်တော်တို့ကချစ်ရမယ်တာဝန်ဖြစ်တယ်။ဒါပေမဲ့ဆွေမျိုးမတော
င်တော်ရဲ့လမ်းပြမှုအရေးကြီးတယ်အဲ့လိုလမ်းပြမှုဖို့ရန်ဖယားခင်အုပ်ဆိုးမှုကိုကျွန်တော်တို့ခံယူရမှာဖြစ်တယ်အဘယ်ခန်းကြီး9ငွေ18ကျွန်တော်မဖတ်တော့ဘူးစံစာကိုနော်အုပ်ဆိုးမှုကိုကျွန်တော်ဝင်ခံဝင်ခံရမယ်ပြီးတဲ့အခါမှာတေယောခန်းကြီးတဲ့ငွေ9မှာဝင်ချတောင်းပန်ရမယ်အပြစ်တွေအားလုံးကိုဒါကြောင့်ရှင်ဘောလူကပြောငါဒီနေ့တိုင်းလက်ဝါကားလိုက်ပါအသိခံနေတဲ့နော်အသိခံနေအဲ့မှာနော်အုပ်ဆိုးမှုကိုဝင်ခံနေဆိုတဲ့အခါမှာကျွန်တော်ကမ်ပလက်မှာနေတုန်းကအဲ့ဒီတုန်းကဖုန်းလည်းမရှိသေးဘူး။ဘာရှိလဲဆိုကျေးနန်းစာရေးခြင်းမျိုးဆိုကျေးနန်းနဲ့ကျွန်တော်တို့လောက်ရတယ်။စာတိုက်ကနေတော့လကောင်းကျေးနန်းနဲ့တော့မိမိုက်တယောက်ကျွန်တော်စီလာမှာသူ့သားကပြီမရောက်နေတယ်ဆရာရဲတဲ့ကျွန်တော်ကိုတဲ့ကျွန်မကိုတဲ့ကျေးနန်းစာရေးပေးပါဆိုတော့ကျွန်တော်ရေးပေးလိုက်တယ်ဘလို့ရေးလဲဆိုကဲဘာလို့ကျင်းလဲကျွန်တော်ရေးပေးတယ်စာချောင်းတွေစီပေးတယ်ကျွန်တော်ပြီးတဲ့အခါမှာသူ့ကိုပြတယ်ကဲကြည့်ပါဦးကျွန်တော်ပြီးပြီဆိုသူကဘာပြောလဲဆရာပထမအကြောင်းလေးကဒီလိုလေးပြင်ပေးလိုက်ပါတယ်ကျွန်တော်ပြင်ပေးလိုက်တယ်ဟာဆရာဒုတိယအကြောင်းလေးလည်းပြင်ပေးကျွန်တော်ပြင်လိုက်တယ်ဆိုတော့နောက်ဆုံးတော့ကျွန်တော်ရေးသမျှအားလုံးအကုန်လုံးကိုသူပြင်လိုက်တယ်ကျွန်တော်စိတ်ထဲမှာဘယ်လိုစဉ်းစားလဲဆိုနင်ရေးတတ်လို့ရှင်ဘာလို့အစောကြီးကမရေးတယ်လဲနောက်တစ်ခါကျွန်တော်စီအကူအညီတောင်းကျွန်တော်လုပ်ပေးမှာမဟုတ်တော့ကျွန်တော်တော့အကူအညီတောင်းပါတယ်ဒါပေမဲ့သူကအကုန်လုံးပြန်လိုက်တယ်ဒီနေ့ကျွန်တော်ယုံကြည်သူတွေရဲ့အသက်တာမှာလေနော်ဖခင်သခင်ကျွန်တော်တို့ကကိုရောအလိုတော်ရှိတဲ့နေရာကိုပို့ဆောင်ပါကျွန်တော်တို့ဆုတောင်းတယ်ဝင်ခံတယ်အဲ့မှာကျွန်တော်တို့ကဘာစကားလာတတ်လဲဆိုတခါလေဒါပေမဲ့ဖခင်သခင်ကျွန်တော်ကို mission field ကိုပို့ပါကိုရောဒါပေမဲ့ကာလံပောက်တဲ့နေရာဖြစ်ပါစေဒါမျိုးလေးတွေလည်းကျွန်တော်ဆူတောင်းတတ်တယ်เนาะဒါကကိုယ့်အလိုကိုကျွန်တော်တင်ပြနေတာဖြစ်တယ်ဖခင်တကယ်အုပ်ဆိုးမှုကိုဝင်ခံတယ်ဆိုတာ तू က तू လှုပ်ချင်တယ်လို့လှုပ်ပါဆိုတော့ကျွန်တော်တို့က surrender လုပ်တာဖြစ်တယ်စက္ကန့်အနန္တဖြစ်တယ်အဲ့ဒါလို့အကန့်နာဖို့ရန်ကျွန်တော်လိုအပ်တယ်ပြီးတော့မိမိအသက်တွေကိုအပြက်တွေကိုနေတိုင်းကျွန်တော်ဝင်ချတောင်းပန်ဖို့ရန်ကျွန်တော်လိုအပ်တယ်တေယောခန်းကြီးတေငယ်ကိုမှကျွန်တော်တွေ့ရတယ်ပြီးတဲ့အခါမှာအေဖက်ခန်းကြီး9ငွေ18နဲ့15နဲ့18မှာနာခံတဲ့အတ္တရှိဖို့ရအမနာမှာအရေးကြီးတယ်။နာခံတဲ့အတ္တနော်အသင်းတော်တွေမှာလည်းနာခံတဲ့အတ္တရှိအချင်းမပြေစရာအကြောင်းမရှိပါဘူး။ကျွန်တော်တို့အသင်းတော်ကတော့ဘယ်လိုသွားလဲဆိုရင်ဥမာဒီနေ့တရားအမေရုပ်ကျွန်တော်ကခေါင်းဆောင်နေနဲ့ကျွန်တော်ခန့်လိုက်တယ်။ဥမာထမင်းချက်မယ်ပေါ့နော်။ထမင်းချက်မယ်ဒီနေ့ငါတို့ထမင်းချက်မှာတခုလုပ်မယ်။အားလုံးကချက်တတ်တယ်။ဒါမဲ့ဒီနေ့သူ့ကိုကျွန်တော်တို့တာဝန်ခေါင်းဆောင်နေတာဝန်ပေးလိုက်တယ်ဘယ်သူမှက complain မလုပ်ပါဘူး။ဒါဆိုသူ့ကိုတာဝန်ပေးထားတာ။ तू ကဒီနေ့ဟာဘယ်လိုချက်မယ်။ဇောရကတက်စရာမလို့။ဒါပေမဲ့နောက်နေ့ကျရင်ကျွန်တော်ထမင်းထက်ချက်မယ်။ဒီကကျွန်တော်အမေကိုကျွန်တော်တာဝန်ပေးလိုက်မယ်ဆိုရင်နော်။သ
Tu lau chen na go, tu gang sang mo chono lai na ma pi de. Ko lau da de. Ko ma lau da de ayah go lai da ga, eh da ga nak hana mo. Ko ti biro ko lau da de ayah go chono thage biro lai show da ga nak hana jen seman do nak hana jen pi de. No, seman do nak hana jen pi de nak hana jen te da chono si punya. Luar de, dah jauh di ne. Now semua ni ne chono cama yau si dai di. Payar ke bong do ten sha bu ya ne seman do. ตันตํามาဖြစ်ပေါ်။အဲ့လိုဖြစ်ပေါ်။နှုတ်ကပတ်တော်ကိုဆွဲကိုင်းပြီးတော့တန်ရှင်းသောဝိညာဉ်နဲ့လမ်းပြမှုကိုဝန်ခံတော်သူများဖြစ်ပေါ်ရန်အရေးကြီးတဲ့အကြောင်းကျွန်တော်နည်းငယ်အားဖြင့်အားအပေးတိုက်တွန်းခြင်းပါတယ်။ရောက်စီတိုင်းဖြားရှင်ကောင်းကြီးပေးပါစေ။အာမင်။